ဟောဒဲရီကလေစင်ဒီခိုင်ရင်ကြောက်ရိုက်တာမှန်တယ်ဒါပေမဲ့သူ့အချွန်းပြလို့ဆုံးပါလေမာနီမာမီရောပဲစဉ်းစားကြည့်လေကိုထက်ကစင်ဒီတနေ့ယူရမယ်ယောက်ျားအဲ့ဒီယောက်ျားရှိမှာတနာစရာပုံစံတွေလောက်ပြပြီးတော့အိမ်မောင်အဆင်လောက်နဲ့ဒရမ်မာတွေချိုးပြနေရလေစင်ဒီယူမမီရောပဲပြလို့လေခင်ကြီးညောင်ဖျန်းနေဆက်လို့လေညနေကကိုကိုကြီးတို့မလာရင်ကောင်းမလေးကိုပြောဆိုပြီးတော့ရိုက်နေနေတာ မင်းမောင်တော့မနေသားလို့ဝင်ဆိုးရတဲ့ထိပဲဟာခက်တာပဲကွာသမီးကတော့ဝေးပြောလိုက်ပါမယ်ညီလေးကလည်းကုတ်တူမှာပဲညီလေးဆုံးမှလည်းရတာပဲအမလေးဗျာသူ့အဲ့လိုမပြောဖို့ဆုံးမှတော့ကိုနေရာနဲ့ကိုနေတဲ့ဘာမှလာဆုံးမစရာမလိုဘူးတဲ့ဩော်ဒီကောင်မလေးကလည်းကွာကိုဦးလေးကိုမလေးမဆားနဲ့ခက်တော့တာပဲရပါတယ်ဗျာမင်းမောင်ပြောတာအကြောင်းမဟုတ်ပါဘူးဒါပေမဲ့ကိုကိုကြီးကိုဝေးလို့ဆင်ကြ
မမလည်းသူ့တမီးဆိုအရင်လိုလိုက်တာပဲခင်ကြီးညာမင်းမတိုင်မြောင်းမယ်လို့ပြောတာတော့မမကိုကြောက်လို့မတိုင်ပါနဲ့တဲ့တနာပါတာစိတ်တော်မကောင်းအေးပါကွာကိုကြီးဆုံးမလိုက်ပါမယ်နော်ကိုကြီးတရားပြောရင်နော်ခင်ကြီးကိုတော့အနိုင်မကျင့်ဖို့အတွက်ကိုကိုကြီးဆုံးမပဲနော်ဟုတ်ကိုကြီးဒီနေ့အလုပ်ကိုစောစောမယ်ညနေစောစောပြန်လာမယ်ဟင်ဒီမှာတခုတည်းတကယ်နော်အဲ့ဒါလို့ရှိရင်ထားလိုက်ပြီးစောင့်နေမယ်နော်ထားလိုက်နော်ဖားချင်းကိုတည်းယူထားတယ်ယူထားမယ် Morning Tami Morning Mommy Morning Morning ဆရာရယ်ပြတ်တယ်မမလေးမွေးငါထည့်လိုက်ရတော့မလားဟင်ဟဲ့ငါဒါလို့မကောက်ဆောင်နေမသိဘူးလားဟမ်ငါဓာတ်ရဲ့လုံရယ်လေဟုတ်မြန်လားဟုတ်ကဲ့ဟဲ့မောင်လေးစောစီနိုးလို့ပါလား morning ညီလေး morning ကိုခင်ကြီးမွေးငါချက်ထားတာမွေးနေရပဲလေအဲ့ကြောင့်ထွက်လာဟာငါထည့်ပြီဟုတ်ကဲ့ကြောင်မင်းများမပြုတ်မင်းများထည့်ပြီနော်ကောင်းလာလေဒါရက်ဆော်တာလေးစားရမလားမင်းစင်ပြီမနေ့တော့ခင်ချင်းချင်းနဲ့ဘာဖြစ်ကြလဲ။ဘာဖြစ်လို့ရိုင်းနေတဲ့အထိလို့ရတာလဲ။နင်ဒေဒီကိုတိုင်လိုက်တာလား။ဒေဒီမေးတာဖြေစမ်းမှာခင်ချင်းချင်းတိုင်တာမဟုတ်ဘူး။ခင်ချင်းလှုပ်ချရရသွားလို့တော့ဟုတ်ကဲ့။အဲ့ဆိုဦးငယ်တိုင်တာပါဟုတ်လား။ဘသူ့အမအပြစ်တင်နေတဲ့သမီး။ဒေဒီမေးတာပဲဖြေစမ်းမှာ။ဘာလို့ပါရိုက်နားရိုက်တဲ့အထိလို့ရတာလဲ။ဟမ်။ဟောဒေဒီကလည်းစင်ဒီခင်ချင်းချင်းကိုရိုက်တာမှန်တယ်။ทำไมตู่ชวนเปียโลซ้อมมาล่ะมานี่มามีรู้เว้ยซึ้งซ่าจิลิโกแทกกะเซนดี้ตะนี่อยู่อ่ะแม่หยอกจ้าไอ้หยอกจ้าชื่อมาตะนาเสียปုံซันนี่ลุบปะพี่รอไอ้หมองอเส้นลอกเนี่ยดราม่าดิโชว์ปะเนี่ยล่ะหึนาวสู้ยหยอกจ้าเนี่ยงั้นๆตัดไม่ผิดอ๋อสู้พี่รอเซนดี้อ่ะแม่หลอกตาหลอกซ้อมมาไปไล่ตาหึโกแทกกะตู่โลไอ้หมองมาเนเนลิก้องปะไล่ตาเนี่ยเบอเส้นที่ตัดมันเนี่ยล่ะไม่ติมามานี่အဲ့လိုမဟုတ်ပါဘူးခင်ကြီးအဲ့လိုလူမျိုးမဟုတ်ပါဘူးမလေးရေနင့်ဘာဖြစ်ချင်းပြနေလဲကဲကဲတော်တော့သူများတော့တိတ်ခါကြမယ်စကားတွေမပြောနဲ့တပီခင်ကြီးနင့်ကဘာလုပ်နေရလဲ channel မှာရေးသွားလောင်းတော့ဟုတ်ကဲ့တပီရှင်လီကိုဒယ်ဒီပြောချင်တာကို့ရိတ်ကို့အိမ်မှာလာပြီးမိခိုးနေတဲ့သူနိုင်တဲ့စင်းနေမလောက်ပါနဲ့ပြီးတော့ခင်ကြီးညာဦးကောင်းရဲ့မျက်နှာလည်းဒီအိမ်မှာလာနေနေတဲ့သူသူကအိမ်မှာလိုအပ်တဲ့ဝေယဝက်ဆောက်ကိုလုပ်ပေးဖို့ဆိုပေမဲ့ကို့ရိတ်ကို့အာကူနဲ့လာပြီးမိခိုးနေတဲ့သူကိုအိမ်ဖို့အိမ်ဖို့ဆိုပြီးပြောနေတဲ့စကလုံးကြီးတွေ
ပြီးတော့အခုလိုမျိုးမောမောမဆက်ဆန်တာတွေမလုပ်သင့်ဘူးကွာတော်တော်ဆိုးတယ်တမီးကဒယ်ရီကလည်းစင်ဒီကအိမ်ပေါ်မှာမခိုင်းလို့ဘာလဲထိုင်ရှိခိုးနေရမှာလားဟာဒယ်ရီကမရွက်နဲ့ရှိခိုးခိုင်းတာမဟုတ်ဘူးပါဇက်ကနေရင်ရှင်းပြောလဲရတယ်ခိုင်းလို့ရတယ်လက်ပါချေပါမလုပ်နဲ့လေဒီမှာဒီခေတ်ကြီးထဲမှာအိမ်ကအိမ်ကိုနိုင်တဲ့စင်းနေလို့တော့အပြင်ကလူတွေမသိဘူးမထင်နဲ့ဒီတရင်ကပြန်သွားလို့ရှိရင်တရားဥပဒေကြအေးအေးယူအောင်ခံရလိမ့်မယ်ဘာသိလို့လဲထဲနဲ့သမီးဒယ်ရီပြောချင်တာကတော့လူကိုလူလိုဆက်ဆံပါပေါ့မောင်မောင်မောင်မလုပ်ပါနဲ့နော်ထက်ကလည်းသမီးကိုတအားအလိုမလိုက်စေချင်ဘူးဟုတ်ကဲ့ပါကွန်ထဲသမီးလေးကိုတရားဆုံးမှထားပါကိုကိုရေးဆုံးမှာကောင်းလိုက်တာဟဲ့စင်ဒီငယ်လေးလိမ့်မှာတော့ကြာလာတော်ပြီမစားတော့စားနေဩတလောက်ပြောနေတဲ့ဂျားရရကွာကက်တယ်သမီးတော့ပြောဖို့လိုအပ်ပြီနော်ဖဲ့ကြီးဟုတ်ခင်ကြီးသမီးလေးစင်ဒီပြောဆိုလုပ်ခင်ပြီးတာတွေအတွက်ဘူးတောင်းမှမှာလေစိတ်လည်းမကောင်းဘူးသမီးရဲ့ကိုစားအဖေလုပ်တဲ့သူကပဲခင်ကြီးကိုတောင်းမှလေနော်တောင်းမှမှမလိုပါဘူးဦးရဲ့ခင်ကြီးဘာမှမဖြစ်ပါဘူးညီမလေးကရိုက်ခံရတယ်ဆိုမင်းမောင်ပြောပြလို့ဒဏ်ရီပါရောရသွားသေးလားစေကံပြဖို့လိုအပ်တယ်ဆိုရင်ဥပပြောအကုန်လုံးတောင်းဝယ်ယူပြီးတော့ကုပေးမယ်ကြားလားခင်ဗျာဘာမှမဖြစ်ပါဘူးဦးရဲ့ညီမမလေးတို့စိတ်မဆိုးပါနဲ့ตุ๊บเตียไอ้ไดนเนี่ยตู้เยวยาวิสาริแหละกินหลุบไปโหเนาะบาไปเพียๆดีไอ้มากินนี้เดียวสิหลุไอ้หมูกฤษดาเนี่ยอารมณ์อศีปีดีล่ะซีซุตินเลยว่ะย่าบาเด้อุ๊ยแม่มาเลี้ยงกินนี้อำมาเดียวหลุฉิดตาบาอุ๊ยဦးရောကလည်းခင်ကြီးအတွက်မိသားစုဝင်လို့ပါပဲ။ဟေး။ကောင်းနေကွာ။ကောင်းနေ။ဦးတော်ရော။ဟုတ်ကဲ့။